တက်သားတယောက်ဖြစ်လာဆိုခက်ခဲကြမ်းတမ်းတဲ့ဘဝဖြတ်တန်းမှုတွေကြုံတွေ့ရမှာပဲဖြစ်ပါတယ是打掉皮了就是你进给他的我也叫他们变成的我也不理解他的我也问我叫他来的都没看的我告诉你不是打掉下巴的土的部位你不是掉不好我下心别打的ရင်တရားကိုတော့မကြောက်မရွံ့ရင်ဆိုင်နိုင်တယ်။နေပစ္စည်းတောက်ဖြစ်ဖို့ဆိုရင်တော့မဖြစ်မနေဖြတ်ကျော်ရမှာကတော့ငရေဘက်နာယီပေါင်း130ပဲဖြစ်ပါတယ်။တင်ယုံညွန်းလန်းနေရတော့အမေရိကန်နေဗီစီးရဲ့တင်ယုံညွန်းလန်းနေကိုအခြေခံပြီးမိမိနိုင်ငံနဲ့အံဝင်ဝင်ကြဖြစ်အောင်ပြန်လည်ရေးဆွဲထားတာဖြစ်တယ်။အခုတင်နန်းသားတွေကနေမိမိတို့ကိုယ်တိုင်စိတ်ပါဝင်စားပြီးနေဗီစီးတယောက်ဖြစ်တောင်းဝန်ထမ်းဆောင်နေတယ်ဆိုရင်တော့ပထမဆုံးအနေနဲ့ကိုယ်တိုင်ဆန္ဒပြုပြီးတော့အခြေခံရေငုပ်တင်နန်းကိုအောင်မြင်အောင်တက်ရောက်နိုင်ဖို့လိုတယ်။တခုတော့ရှိတယ်။အခြေခံရေငုပ်တင်နန်းမှာအခက်ခဲဆုံးဖြစ်တဲ့ Heavy ဆိုတဲ့ငရဲဘက်၄ကျင်ကန်းကိုနာယီ130လုံးကြံ့ကြံ့ခံဖြတ်တန်းနိုင်ပါလားမိမိတို့ရဲ့အိမ်မက်ဖြစ်တဲ့နေပြည်စီးတယောက်ဖြစ်ဆက်လက်ရှောင်လန်းနိုင်မှာဖြစ်တယ်
ဲ့ရဲ့လဲအခုပဲရောက်တာဟမ်အေးဟုံတော့မသွားရသေးဘူးလို့လဲငါပုံစံအရင်တော့ရဲလို့နေတူသေးရဲ့လားအင်းငါထင်ပြောရရင်တော့တူတူပါပဲရုပ်တောင်ပူဆိုးသွားလို့ပဲဟာညစုเนี่ยเลยงงๆเลยอ่ะอึ้งมาเปล่าง้าอึ้งแพ้เหมือนสุรายีเว้ยตะคาลีอะกองเลยบาลีเปล่าบ่าวฮะละกาหนอกตาบาฮะเมียอะยินลงมาไม่หอดดาอะคูอ่ะโบเยลินขึ้นนี่บีสรอกอะยินปုံซันเนี่ยတော့เบดูတော့มะแลฮะบาให้เปียวงานี่โหดิโลปုံซันเนี่ยเมียอ่ะวันตาเลยติล่ะนี่โหเมียนเนาะเลยเลยงานี่ลงๆเสร็จตั่วเป็ดบีเปี่ยวนี่แหจอนั่นอ่ะตริยาอ่ะติล่ะงาสิวะล่ะโอ้เว้ยอ่ะเนี่ยตะกุดกะเน้สีลาตุ้ยอ่ะบ่ตริยาจังไม่เปียวไอ้บ่าฮะนนท์เนี่ยหรองาตังเงินนี่เว้ยอุษาโอ้เนเน่งาเนี่ยเปลี่ยนตุ้ยบีตูมาป่าတော့งาตริยาตั้วโลบ่าฮะเก๋เนงาก็เปียวเสียชื่อซุอ่ะเปียวหมดแหละอืมว่าดิงารู้เงินเยจ้องตัดแท้อ่ะลิงาเนี่ยตันย้อนเส้นชื่อเยซัวเนแลติบ่าเลยงาแลไม่จากินเฉยจะผิดออกมาซื่อรอအဲ့ချိန်လောက်ဆိုရင်နင်းလဲမာစတာပြီးသွားပြီဆိုရင်ဘာနည်းလက်ထပ်ချက်အာနင်းရဲ့သဘောထားကိုဟာသိချင်တယ်မာစဉ်းစားချင်သေးရဲ့ဟာငါတို့တငယ်ချင်းနေကြမှာအပြောင်းလဲတစ်ခုခုလုပ်မယ်ဆိုရင်ကျော်နာကိုလည်းရှိစေချင်တယ်နင်းရလဲဟာငါတို့နှစ်ယောက်အကြောင်းတော့နင်းစိတ်ဝင်စားမပြောဘူးဒီကျော်နိုင်အကြောင်းပဲမေးနေတယ်မတွေ့ချင်းလို့ရှောင်ပုံးမြအဆက်အသွယ်ဖြတ်ထားတဲ့လူတယောက်ကိုငါဘဲနေဘယ်လိုသွားရှာပေးရမှာလဲမဟုတ်ပါဘူးဟာနင်တို့နှစ်ယောက်လောကငါစီရထွက်သွားကြတဲ့သူကြီးပဲမဟုတ်လားအဲ့ဒါကြောင့်ငါပြောမိတာပါဟုတ်ငါတို့ကတငယ်ချင်းတွေပဲဥစားကဲထားပါနင်ကအခုစစ်ပိုကြီးဖြစ်သွားပြီဆိုတော့ဒါဆက်လုပ်မှာလဲနင်လက်ထပ်မလို့ရဲရဲငါနင်ကိုအကောင်းမင်းနေဟောင်းတော့ဘာလျှောက်ပြောနေမှလည်းမသိဘူးလကနောက်တာပါအဲဒါမှမဟုတ်ဟိုအလကားနောက်တာတော့မဟုတ်ဘူးတကယ်ပြောတာငါရီမန်းချက်တွေပြည့်သွားတဲ့အချိန်ကြရင်ငါနဲ့တကယ်လက ไอ้นกน่ะแลจิบาล่ะฮะดีใจจิเอาเต็มสิทธิ์ไปมีอ่ะบ่มะเลยงาดีใจตบจ้าลูกว่ะฮะเดี๋ยวชิเสียกาวเนี่ยอกาวนี้อยู่บ่าลูกชาบัวเลยสร้าต้วยนี่อ่ะหนูเนี่ยลบบ่ฮะล่ะนี่ชาปะนี่โอชาคนนี่บ่แห่ไอ้โปกัมบัสเนี่ยเป็นเลเวียนน่ะกูไปปี้ส่งเสียดาด้วยดูฤตะแฟซ้าตาลောက်แต่อาหาแล้วไม่ใช่บ่าวฮะดาแม้นี่ก็ไอ้โปกัมบัสเนี่ยฉิดแต่หมูล่ะฉิดตาบ่ฮะငါရေထဲမှာနေတဲ့ရှားပတ်တဲ့ဝါလေးဆိုကုန်ချစ်တယ်။ဒါပေမဲ့ငါထင်တော့ရင်ကုန်သမားလေးနဲ့ဒူလို့ပို့ချစ်တာမဟုတ်လား။ဟာ။လောက်ပြီနော်။တော်ရတော်နဲ့ငါနောက်ခါဘာမှမပြောကြတော့ဘူး။ဟဲ့ဖုန်းလာနေတီးရတယ်။ဟေး။မမဆုပမာလဲ။ကျောင်းမှာလား။ဟုတ်တယ်လက်ထဲမှာ။အဆိုမမမအားဟုတ်ပေါ့နော်။ရပါတယ်။တီးရပါပြောရှင်လို့လဲ။မတော်အရေးတကြီးမဟုတ်ပါဘူးမမရဲ့ဟိုကိုကျော်နိုင်တဲ့အဆက်အသွယ်ရသေးလားလို့အားလေးသိချင်လို့မရပါဘူးတီးရဲ့ဘာဖြစ်လို့လဲဘာမှမဟုတ်ပါဘူးမမရဲ့ဒီအပိုင်းသူ့အိမ်မှာခဏခဏမှတ်နေလို့အားကြောင့်မမဆီဆက်လိုက်တာအော်ဟလာစိတ်မပူပါနဲ့တီးရဲ့ကျော်နိုင်တဲ့ဆက်သွယ်ရရနဲ့တီးရီစီကိုချက်ချင်းကြောင်းကြမယ်နော်ဟုတ်ကျေးဇူးပါပဲနော်မမကိုကိုမင်းကိုကိုပြန်လာပြီတားပြန်လာပြီဟဲ့ကိုမြင့်လို့ရေဒီမှာတော့တားပြန်လာပြီတော့อ้าวเมียวเหมียวนี่ล่ะกว่าอ
เอ้ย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 เ
ံလဲမစုံစမ်းသလိုတိလဲမသိချင်ဘူးအဲ့တော့ငါလေးလည်းမသိချင်ဘူးနော်မမဖေဖေနဲ့မကြည့်တယ်ဟာလာတက်အောင်哎呀对你没拉了。我刚飞起来了。哦。我叫你来了你看到了啥空多一把了。你看你没啥肉你呀。拉吧没来吧阿娜路了爸妈阿娜咱们去了。好吧。那太难了。哦咱们的没乱了乖乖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 乖ကျောင်းရအမင်းကျိုးစုမှနေတာဒီလောက်ကြာနေပြီကွာမင်းဒီလောက်လေးတော့ရေမငုံနိုင်ဘူးလားကျောင်းသားတွေတိတ်ခါကြာဟေ့ရမင်းအစိုးရကမပြိုင်ဘူးလို့ပြောရယ်နော်မင်းကဇွတ်ပြိုင်နိုင်တာမင်းကပါရမီစီကတူတာမဟုတ်ဘူးဟေ့မင်းအဲ့ဒါတက်တက်မစိုးစားကြလို့ငါ့စင်ကြီးတွေပေးနေတာခြေနေဆိုတာလူကဖန်တီးရဟေ့ရငါတော့တော့ခြေနေကလူကိုဖန်တီးတာရအမင်းအဲ့လိုဆိုရင်မင်းကအထင်သေးတာပဲငါမိပါငါမိပါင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 ါကငါယုံကြည်ချက်ရှိတယ်ယောက်ျားတယောက်လုံနိုင်တဲ့အလုံးမှန်ပြန်ငါလည်းလုံနိုင်ခြေနေကြောင်ဆိုတော့လူညက်နေပြောစကားပါဟဲ့ဘယ်ဘာလို့ငါခိုင်ရောက်လိုက်တိုက်ခိုက်နေလဲဟမ်ဘာလဲငါဖေကမင်းတို့စီမှာလုပ်တဲ့အလုပ်သမားဆိုမင်းကောင်နှိမ့်တာနှိမ့်တာမဟုတ်ပါဘူးကွာငါကမင်းကိုတငယ်ချင်းကောင်တယောက်အနေနဲ့လူညက်မဖြစ်စေချင်လို့စေတနာနဲ့တတိပေးတာอ่าต่อจ้าบ่ารอฮะนนุ2รอบก็แลสกะไหนลุ้มเลยสรอกจีเวนนุคลีเลยไม่เข้าตองเนาะมาจากันมาเว100ด้านอ่างเซียนถั่วตองมาลูจีเลยขึ้นนี่คู่ไหนนี่เปลี่ยนนี่จ้าตองมาพูดแล้วไม่รู้ล่ะญาติอยู่เลยเอ๊ะบ่าเข้าป่าแล้วเข้าป่าแล้วหม่ำมาแล้วเนาะจ้อนายนินแลตู้ตั้วไปเปลี่ยนนี่แหละ Sorry อ่ะมาต้องมาเลยเดี๋ยวงามึงบ่าจ้องเนี่ยมาชิมเงินเลยဟာလေမင်းဟိုလူဘွားကြီးနဲ့ပြောတာမဟုတ်ပါဘူးကွာမင်းကလည်းနေမယ်သူများတကောင်ပြောပြီးမကြိုက်တာပြောနေကဲဒီမှာဘုကငါဘိုးတွေတင်းလာပြီညာနေစစ်ကြည့်လိုက်အောင်နော်ဟဲ့ဓာတ်ရီတောင်ပြန်ရောက်လာပြီဓမင်းစားလို့မလားဒါဟုတ်စားမယ်လေမင်းအော်ဒီမှာငါ့ဘူးစစ်ကြည့်လိုက်အောင်အာအေကိုကိုဟမ်ကိုကိုနေလေကိုကျော်နိုင်နဲ့ရင်ကိုပြန်ကြသေးရဆိုအာတင်းရမြန်လာပြီလားတိုင်နေလေဘာဖြစ်လို့လဲရင်ကိုပြန်ရင်လည်းစကနိုင်လူကြသေးရဆိုဘယ်လိုပြောမမမျက်စိပြောကိုကိုရဲ့ကိုကျော်နိုင်ကရမာယုစမှာအလုံးလုံးနေရဥစားသူချာသူတို့ခုအားငယ်သွားမှာပေါ့ကိုကွာရှော့တင်တာရှင်ရှော့ပြလိုက်ပါကိုကိုရေနော်။ဩ။ငါတသက်မဲ့ကြီးအနိုင်လိုချင်လို့ပြိုင်ရင်းနေရမှာမဟုတ်တာ။သူနဲ့ငါနဲ့ကဒီလိုပဲဖြစ်နေကြတငယ်ချင်းအရင်ခေါက်ကြီးရေနော်။သူ့စေတနာကိုငါနားလဲသလိုငါစေတနာကိုလည်းသူနားလဲ။ဘာမှမဖြစ်ဘူး။ဘာမှလည်းကိုကိုရေကိုကျော်နာဟဲ့။ညီနဲ့ဘာဆိုင်လို့ဝင်ပြောနေရလဲ။မိတီတီညီကြက်ကြက်တတိထားနော်။ဟွန်း။အက
ูเสียลงในดันเนี่ยตุ้มยาตัวเนี่ยลาลาจีดีเลยนี่ใบเดียวอุบลนครชีเดียวจังงานไม่ตุ้มยาหมันเลยฮึเก๋ตัวทำไมสามีตัวเปลี่ยนจีดอตัวฮะมีอะไรกว่าอารมณ์ตุ้มยาแต่พออยู่ในพิวรับกว่าอารมณ์สุดที่ยิ่งมาท้าวันเองเนาะยี่ยวยพิวสุดามีอารมณ์พิวอะไรมาสิจังหวะไปพิวจ้องในนู้นสุดาเลยอันนี้ตัวพี่ปู่ก็ไม่รู้จะทำยังไงบ้างว่าไม่ปู่จะทำสิ่งใดก็แต่บ่อยู่แต่บ่อยู่นั่นเลยมันน้อยจุดตัวมายังมันมีสิ่งที่เล่นจิ้มเชื่อตัวมันตัวพี่สิบปู่ก็ไม่ทำอะไรอยากจะอะไรบ้างเลยตัวเองชอบมันตัวเนี่ยดีละสิบปีไม่เลยไม่รู้มาเว้ยตาลูกตัวเองยังเนี่ยวนี่ยังแค่นี้ว่าจ้องนั่นเองอะรู้ด้าบ้างเลยไม่เฮ้ยนี่ตาลูกพี่คนนี้ดีกว่าพี่ก็จีอะรู้บ้างเลยว่าที่มันอาแก่แค่ไม่ได้ไอ้จอเนี่ยซื้อกองอยู่นี่ประสาทเนี่ยเลี้ยงยูเที่ยวเที่ยวใกล้ไม่กองหมู่กว่าอ๋อเลี้ยงยูเราใกล้มั้ยล่ะดอเยบ่าวใกล้มาเลยตบๆๆๆเราลูกตาพันในสคาเปียวเลยละปักกันลุเนี่ยตะแกเป้โอ้ทุกข์ครับพี่ตั้วมั้ยตั้วมั้ยพี่ทําไมซ่ามั้ยลาแค่တော့แล้วก็ดีกว่าแล้วก็เราณล้อมไปณล้อมไปดีกว่าดีกว่าอ๋อไม่ช่วยอยู่หน่อยไอ้เช้าไม่ช่วยอยู่ไม่ช่วยอยู่อะไรไม่ช่วยอยู่เลยเขาบอกเราจะแค่เช้าเราเดี๋ยวไม่ได้ไปลาจิโอฮัลโหลสิบวันเลยว่ะวันนั้นมาบ่าวอ่ะเห็นไงเดียเส้นเส้นเลวละรอยิ้มเวลาเลยบ่าละบ่อาส่วนเนี่ยที่ได้มาละทำไมจะอยู่มาเลยอยู่อยู่ไว้จะติดบันไดก็ต้องมีมันเด็กอาสิตักดูตับฮะจ๊ะเตมอีออลูริออแล้วสมัครจ๋าเนี่ยงาอะไรไม่มาอาไม่จ๋างาเบยอ่ะตัวอาจ๋ามาตีเลยตีเลยเนี่ยยูนิฟอร์มเนี่ยตะเตยๆแค่ๆญาญาณีเจนเนซาเลยตีเลยนี่อล่ามัดตาเลยตีเลยตีล่ะเออส่วนเนี่ยอ๋อเบยเมจาอยู่มาเลยอเวทินล่ะดีล่ะน้าเราไปแต่กระโดดมาเว้ยอันนั้นว่าติดบันมีชาอยู่พี่แต่ไหมอันนั้นว่าติดบันยี่ดีจงซูมันนี่ร่าเลยจ้าล่ะพี่ดีเจตระวารีเจ้าเนี่ยบาดทะเลล่ะผมรู้เลยรู้ว่าเว้ยฮะน้าไปมาเว้ยนี่ใช่เนาะมีอาสูมีอาสูเนี่ยเลยขันซ่าเจอเดียวติดเบียมีติดไหนหนาวเนาะรอมาปุ๊บมันเลยไม่ใช่ဟုတ်တယ်ဟာငါရေသူမလေးတွေကိုသဘောကျလေရေသူမလေးတွေကရေတွေရလာတော့စကားမပြောတတ်ဘူးဟာအဲ့တော့သူ့ရဲ့ခံစားချက်တွေကိုလည်းစကားတွေနဲ့ပုံဖော်ပြလို့မရဘူးလေအဲ့လိုပဲငါတော့လေအတန်တွေထဲမှာတိတ်ဆိတ်ခြင်းရဲ့အတန်ကအပြည့်ဆုံးလို့ထင်တာပဲညာဆွေနဲ့လေယူလိုက်တာเนี่ยว่าซ้ายเสียมาอีหลุดออกมั้ยล่ะฮะงาတော့ခံစားချက်တွေကိုပုံဝင်လင်းလင်းဖော်ထုတ်ရတာပဲငါသဘောကျတယ်အဲ့နေအောင်ကြောက်နိုင်မင်းအောင်ဘာဆက်လုပ်มาလဲစေရန်တကယ်ပြန်မဖြေတော့ဘူးလားအဲ့လေကြောက်နိုင်ရဲ့စဉ်းစားပါအောင်ចောင်းဆိုတာငယ်တုံးတက်ရတာဟာအလောက်ကနေတက်တက်လုံးလုတ်သွားလို့ရတယ်သူ့ဘဝနဲ့သူ့ကိုယ်ဘဝနဲ့ကိုယ်ဘဝငါအချင်းနေနေဘယ်လိုကြောက်စက်တယ်လို့ဖြစ်နိုင်မှာလဲ။ငါဖေအကျမ်းမရလဲ။ပိုးပြီးဆိုးလာနေနေတည်ရတာ။အလုပ်လုပ်မရမှာဟာ။အော်ဦးတခါပြောသလိုပဲ။ရဲလို့ငါလိုက်မှာပဲငါဖေနဲ့တို့လုံးဝလုံးမလေး။အဲ့ဆိုရင်လဲငါအစားငါမိပါတွေကိုစောင့်ရှောက်ပြီးတော့ငါတို့ငါတိုင်းမှာပဲဆက်လုပ်ပေါ့ကွာ။ဘဝဆိုရာကြီးကအားကြီးလုံးမညာကြီးလုံးမအောင်မြင်တာမျိုးမဟုတ်ဘူးအလုတ်လုံးနေတဲ့လူတိုင်းကအခြေအောင်မြင်နိုင်တာပဲလေဟုတ်ဘူးလားကိုကျနိုင်မောနိုင်လားဒီပါလေဒီလိုပဲကိုကိုရံဖို့တင်နန်းတက်ဖို့ထပ်တာနှစ်နှစ်ရှိပြီကိုကျနာလို့လေမင်းရှင်ရောတကြီးရနေပြီလားကြောက်ဖက်ပြင်းနေမှာပေါ့နော်ဒီဘာပဲတည်ရင်တည်နေနေအလုပ်တွေလုပ်နေရတယ်ချိန်ကဘယ်လိုကုန်တော့မှမသိဘူး
ไม่พี่พี่ป่ะกูจะนั่งตั้งยืนยันเงี้ยปังมาแล้วสิกูจะนั่งจับมือนี่มาสู้ป่ะแม่อ้างเงี้ยมีวันไหนกูจะนั่งกูก็รู้ลูกฉันเนี่ยตัวบิลล์ล้มๆไปเลยที่จะมาเป็นยี่บิลล์กูจู้จ้าล้มไม่สิตอนนี้อ้างเงี้ยตัวจะพี่ลามาป่ะมาพูดละนี่มาအခုကသူပြန်လာတိုင်းအခုကပြန်လဲခွင့်နေရလေ။ခါကြောက်လည်းရန်တရီရတာပေါ့ကွာ။ကိုကွာအခုဆိုသားလည်းပုံညိုသွားရဲ့။ဒီကောင်ကတော့အရန်ထပ်ဖို့ကြမ်းခိုင်လာသလိုပဲ။ဟုတ်လား။ဟင်။ဒီတော့ချင်းအောင်ပြောင်းဝင်ပဲလား။လူတွေလည်းပြောင်းလဲကုန်ပြီပေါ့။မမေ။ချိုးရရ။တခါမြင့်တယ်သွားနဲ့။ဘယ်တော့မှမကြောင်းလဲတော့ဆက်ခိုင်းလဲကျွန်တော်နေတည်လိုက်ကုန်တည်ဒီလမ်းတည်ကြည့်ရင်တော့ဒီချိန်မှာကိုယ့်ဘဝတော့ရုန်းကန်နေရတယ်အဲ့တော့အဖြစ်အကျန်းမှာပြဿနာတွေလည်းရှိတယ်ဘယ်တခြားခိုင်ဆင်းရလို့မရဘူးကျေးဇူရတော့ခြေနဲ့နေမှာခြေနဲ့တာထဲစိုးရင်တာပို့တွေတော့ဒီတင်တန်းမှာ physical ဘိုင်းနေညားရလေမတို့တောက်ခံတာဘူးလို့လိုလိမ့်မယ်အဲ့လောက်လေစိတ်ပူနေမှာကွာရှေ့မှာလည်းပတ်စင်နေအများကြီးဆင်းသွားပြီဗျအဆင်ပြေမှာပါ give up လုပ်တဲ့အထဲမှာငါတို့မပေါအောင်တော့အမွေထားရလိမ့်မယ်ဒါပေါ့ကဲရရှိဟုတ်ပေါ့ဟုတ်တပတ်ခါကိုတင်တန်းစားတော့မင်းတို့ရဲ့သဖင်တွေကိုဒီနေ့အပြီးညှက်ထားလိုက်ချိန်တွေကိုမဖြုံးနဲ့ဒိုင်ဘာတင်တန်းမှာချိန်တွေပုံနေဝိုင်းတို့တခုမှားနေလို့ဟုတ်ကဲ့ပါစီလွယ်ဦးပါမျက်နှာမကြီးကမင်းများရှောက်ဝဲကြည့်ရလေစွမ်းရည်ချမ်းမြတ်တဲ့တင်ကုန်စစ်တီတော်များအဖြစ်တောင်ဝန်ထမ်းဆောင်နိုင်ဖို့လေ့ကျင့်ရမှာရေတပ်ပင်မရေကုန်နဲ့ဆယ်ရွေတက်မှကြီးပြများအနေနဲ့ရေကူးတင်ကန်းဆောင်ရေကုန်တင်ကန်းဆောင်တွေကိုအဓိကထားလေ့ကျင့်ပေးသွားမှာဖြစ်တယ်ရေကူးနဲ့ရေကုန်တင်ကန်းဆောင်တွေကိုအောင်မြင်စွာလုပ်ဆောင်နိုင်ဖို့အတွက်ကိုကန္နာကြောက်ကပိုင်းဆိုင်ရာနဲ့စိတ်ဓာတ်ပိုင်းကြောက်ခိုင်မှုရှိဖို့အထူးလိုအပ်တယ်ဒီတင်နာမှာရဲဘော်တို့ကိုတာမန်စစ်တီတူဘဝကနေတပ်မတော်ကြီးတွေလေရင်ငုတ်ရာရှိစစ်တီများဖြစ်လေးချင်းမွေးထုတ်ပေးမှာဖြစ်တဲ့အတွက်ရဲဘော်တို့အနေနဲ့ဂုံယူဝေးပြောင်းဖို့လဲမှာကြလို့တယ်တင်းနှန်းသားများအားလုံးကိုမိတ်ဆက်ပြသည်ကျွန်တော်ကတော့တက်ချက်ကြီး26အောင်မိုးပါဒီတင်းနှန်းတာဝန်ငယ်နီးပြတက်ချက်ကြီးတယောက်ဖြစ်ပါတယ်တင်းနှန်းတိုင်းတင်းနှန်းတိုင်းမှာညာတာမှုမရှိရဲဆက်ဆက်မောင်းတဲ့အတွက်ခွေရမှာကျွန်တော်ရေဘလူးလို့ခေါ်ကြတယ်တို့ရင်မလဲရေဘလူးဆိုတော့ကျွန်တော်ဟာ
ကိုကိုယ်တိုင်မလုပ်နိုင်တဲ့အလုပ်တစ်ခုကိုဘယ်တော့မှသင်တန်းသားတွေကိုမခိုင်းဘူးဆိုတာလည်းပြတ်မှတ်ထားပြီအခုခင်ဗျားတို့တက်မဲ့သင်တန်းဟာတက်မလို့ရေးမှာအခက်ခဲဆုံးနဲ့အကြမ်းတမ်းဆုံးသင်တန်းဖြစ်တဲ့အတွက်တမ်းမှန်ခံနိုင်ရင်တမ်းမှန်အရေးချင်းနဲ့ဖြတ်ကျော်နိုင်မှုခက်ပါတယ်ဓမ္မဆုံးအနေနဲ့တက်မလို့ကသတ်မှတ်ထားတဲ့စံချိန်တိုင်းသင်တန်းဝင်ချက်နိုင်ရှင်မျိုးလုပ်ရမယ်သမတ်တဲ့စံချိန်မဝင်တဲ့သင်တန်းသားတွေဟာအပေါ်လက်ချင်ငန်းတွေကိုမိမိရဲ့ကိုယ်ပိုင်အချိန်တွေကနေပြီးပေးဆက်သွားမှာဖြစ်တယ်။ရာရှိများချိုတင်ပြောထားပြစီအခုချိန်အစပြီးတော့ဒီနေရာမှာအရာရှိအခြားစစ်ဆိုတာမရှိတော့ဘူး။မိမိကိုယ်မိမိသင်တန်းသားလို့ပဲမှတ်ယူထားပါ။ရဲရဲစက်စက်ခန်းရမာတွေပါလာမှာကြောင့်ဗိုလ်ကြီးတို့အခုတည်းကချိုတင်လေးပြပြစီเอาจ่อละมีขนาดนี้เมี้ยอ่ะ5นิดลงๆเปี่ยวนี่รอမင်းကိုချစ်ခင်တဲ့လူတွေကမင်းကိုလွမ်းနေကြတယ်။မင်းကနေနိုင်ပေမဲ့မင်းကိုမျှော်နေတဲ့လူတွေကရှိနေတယ်။အဲ့ဒီမှာငါတော့မပါဘူး။ကို့ကိုထဲမတွက်လို့အဆက်အသွယ်ဖြတ်သွားတဲ့လူပြောက်။ငါတော့အားရရသတိရမနေနဲ့။မသိပါရကွာ။မင်းဆိုရကောင်ကနှလုံးသားရေးရမှာတိတ်ကိုကံကောင်းလွန်းနေကွာငါတော့မနာလို့တော့မင်းကိုမြဆုရောငါညမတီရီရပါလွမ်းနေမင်းနဲ့ငါငငယ်လေးတည်းမတူတာတွေသိမြတော့ကွာခုတက်တည်းလည်းမတူတာတွေရှိနေရောပြီးတော့မင်းနဲ့ငါတငယ်ချင်းဆိုပေမဲ့ခုတက်ထဲမှာတော့အရာရှိနဲ့အခြားဆက်မယ်ရဲ့တွင်အဲ့တိုင်းပဲဆက်ဆံကြတော့ကွာပြောငါနဲ့ဟိုသတင်းလို့တခုပြောစရာရှိလို့ငါကြော်နိုင်အောင်ရှာတွေ့ဟဲဟာလာဖဲငါဝမ်းသာလိုက်တာဟဲငါနင်းသူ့ဘုံမှာတွေ့ရလဲငါလည်းသူနဲ့တွေ့ကျင်လိုက်တာဟဲ့လေအာဖြည်းဖြည်းပြောပါဟာ तू ကအခုရေတက်မှာရဲဘော်ဘွားနဲ့ငါနဲ့တွေ့ရင်ဟိုတင်နဲ့တက်နေဟာလာမတဲဟဲငါလည်းသူနဲ့စကားပြောကျင်လိုက်တာဟဲမင်းဟောအခြေအနေတွေကအရင်ကနဲ့မတူတော့ဘူး။နင်တို့ငါတို့တီးခဲ့တဲ့ကြော်နိုင်ဟုတ်မဟုတ်ဆိုတာငါလည်းမသိကြဘူး။ဒီကောင်ကြီးကတမျိုးပဲ။ဟာစူးစမ်းကြည့်ပါဦးမယ်ဟာ။တငယ်ချင်းချင်းချင်းစကားပြောဖို့တောင်စူးစမ်းအောင်ပဲလားဟာ။နင်ဟာဘာကြီးလဲ။ဟုတ်တယ်။ငါလည်းဒီကောင်ကိုနားမလဲတော့ဘူး။ဒီကောင်အကြောင်းလည်းနင်သိရသားနဲ့ဟာ။ပါစဘာမှပုံမလင်းလည်းမရှိဘူး။ဒါမှလည်းဟာ။ဟာနားလေပါတဲ့နေမလို့ခံစားနေရမယ်ဆိုတာငါကိုချင်းစာမိပါတယ်။ပင်ငယ်ချင်းဆိုတဲ့တန်ရောစင်နဲ့နေ့လိုပဲငါခံစားရပါတယ်။အချားပါတော့အခုဒီကောင်ကိုပြန်တွေ့ပြီပဲ။နေစိတ်အေးလိုက်တော့နော်။အေးပြန်လာကြမလားဒီကတိကောင်နောက်မှကြံခဲ့ရတယ်လားနော်လေဟောငါစပိတ်မကောင်းလို့တော့အဲ့ဒါတော့မင်းဟဲ့အောင်
ဟာတကယ်နေနိုင်နေနော်မင်းတို့တကားလေးလေးနိုင်ပါစေဆိုပြီးတော့မင်းတို့စိတ်ဓာတ်မြင့်နေပြီလေဒီမှာကွာလူကနေတော့အောက်ကသားမှတ်ပြီလားမှတ်ပြီလားဆိုတော့မင်းတို့ကောင်မျိုးကဲတော့ရပါတော့ဟဲ့ငါဒါပဲပြောမနော်ဟာလုံးညောင်ထိုင်ထားလောက်ခိုင်းလိုက်ပါဗျာပြီးပါလားဟဲ့ဖေးအောင်လာပြီဟောတမီးတကယ်ချင်းနေရောက်နေရတာလားဟုတ်တယ်ဖေးသူတမင်းလာစားကြတာဟောဒါဆိုဦးနဲ့တူစားကြအောင်လာကြလေဟုတ်爸爸ထဲထဲစားလေးကဲစားရနော်ဟုတ်အားရပါစားရဝေတမုံနဲ့ဟင်းနေတယ်မင်းတို့တို့ချက်လာတာဟုတ်ဦးဟာအရင်ကဘူးတော့ဘာလို့ရလဲအေးဆောင်လိုက်ရမှာပေါ့တမောလေးတော်လာတဲ့အခါအဲ့နဲ့ခင်းမှုလုပ်ပြရတော့တို့ရေတက်ခေါ်တော့ပန်းရဆက်တွေခေါ်တော့ပေါ့ပညာကဘာပြောလဲ။ဟဲ့ပညာဆိုတာပညာတဲ့အုပ်စုအတော်ကခွာလေဟာ။အဲ့ဆိုအန်ဒီယောပညာဘလောက်။အန်ဒီယောပညာ95ဟေးသမင်းချက်သမင်းချက်ဟာဘောပြတ်သားမှာလူကျန်ကအနာကတော့ကြိုးစားနေတဲ့ချိန်ကကြော်နိုင်ကြော်နိုင်နေငယ်ငယ်လေးတွေကနေအဲ့စင်ကြီးပဲတဲ့အချင်းဖွတ်ဒီမပြောက်ဟောလေမင်းကတီရီးနဲ့မထိုက်တန်ဘူးဆိုတော့ညစုတွေတော့ထိုက်တန်တယ်ဟုတ်လားဆိုတာစိတ်လိုက်ပြည့်ပြတ်သားဆုံးဖြတ်ရတယ်ကွာကိုမာလို့ခြင်းလဲဆိုတော့တိတိကျကျသိရမိမနှစ်ယောက်ချားမှာဗျာများနေတယ်ကွာယောက်ျားကောင်းမဟုတ်ဘူးသမီးနားတယ်နားညီမလေးကမင်းပေါ်ဘလောက်တန်ရောစင်ကြီးရဲ့ဆိုတာမင်းမှမသိတာဟိုကျော်နေရဒီတင်နန်းသားကိုတင်ကြားပြတာမှာတော့စတုံးတော်ဝေရေကူးနီးတွေဟာတနည်းဖြစ်တယ်ဘေးဆောင်ရေကူးနီးဖြစ်တယ်ဒီနည်းကတော့ခနာကိုရဲ့အင်အားနဲ့ငယ်သုံးပြီးတော်ဝေရေကူးနိုင်တဲ့နီးစနစ်မျိုးဖြစ်တယ်ဒီကူးနီးရဲ့အားနဲ့ချက်ကတော့ရန်သူနေရာကိုဝင်ရောက်တဲ့အခါမှာရှေ့မြင်ကွင်းကျင်းပြီးရန်သူကလည်းကိုယ်ကိုမြင်ရတဲ့အခါမှာမြင်ကွင်းကျင်းမြင်ရတယ်ပက်လက်ကူနီတင်ကန်းသာရဲ့အဓိကယူရချက်ကမင်းတို့တွေတခြားရီကူနီနဲ့ကူးခတ်လို့ပြင်းမှန်းတဲ့အချိန်ခါမျိုးမှာခဏတာအမောပြေသေးဖို့ရယ်ရန်သူစခန်းကိုဝင်ရောက်ဖောက်ခွဲပြီးပြန်လာတဲ့အချိန်ခါမှာမိမိရဲ့နောက်ကရန်သူကိုမျက်ချင်မပြတ်စောင့်ကြည့်နိုင်ဖို့အတွက်ရဖြစ်တယ你到了没意思啊你们啦到过呀呀我们到底呀呀来嘛不问你们是不是我告诉你们啊没有中枢啊中枢你们带来的结果也被你们带来的
ငါကြောင့်တေရီကိုစိတ်မစင်းရဲစေချင်တာတော့ငါရဲ့စိတ်ရင်းမှရဲလို့ရတေရီငါ့ဘောဘယ်လောက်ထိကောင်းနေဆိုတော့ငါသိတယ်လို့သူ့တန်ရုံးစင်ကိုငါမြင်ခဲ့ပါတယ်ကွာကိုကြောင့်လိုက်ကိုကြောင့်လိုက်ကိုကြောင့်လိုက်ဘယ်တော့မှလည်းထုတ်ပြဖို့ရတယ်ကိုကြောင့်လိုက်ဒီမှာထွက်သွားမယ်ဆိုကိုကြောင့်လိုက်ဖတ်သွားရဲ့ဒီလိုပါတခါခေါ်သွားပါနော်ဒီစင်းရမအောင်မကြောက်ပါဘူးကိုကျော်နိုင်ရဒါမဲ့ကိုကျော်နိုင်မရှိရဒီနေရာအိမ်မလေးတကြပါရပဲပြည့်စုံနေတဲ့ဒီအတွက်ကပါပါအတိတ်ပဲမရှိဘူးဘာတွေပြောနေရလဲတီတီကိုဘယ်လိုလိုက်မှာလဲအဲထုတ်နေနေရမသိဘူးမသိဘူးကိုကျော်နိုင်လည်းလိုက်ခဲ့ပဲဒီလိုခေါ်သွားပါတော့ကိုကျော်နိုင်ရနော်ခတ်တော့လည်းခတ်နေပြီကွာခေါ်လို့မရဘူးတီတီရဲ့နော်နေမလိုက်ခင်နော်နေပါလေသမီးသမီး ဟဲ့ သမီး ဟမ် လာစက်နင်လာစက်ဒီကောင်လာစက်တာတာ ဟာ ဘယ်လိုလုပ်တာ နေတာမျိုးတော့မလုပ်တင်ပါဘူးဟဲ့ ဟမ် တီးရမင်းတမလဲပါ မဟုတ်ဘူးနော် အဲ့ဒီတော့မဟုတ်ဘူးနော် အခုမှငါသမီးကခလေးပဲရှိသေးတယ်ဟမ်နေလေငါတို့မျက်နှာမထောင်းတော့နေ့တငယ်ချင်းရဲလို့မျက်နှာတော့ထပ်တင်ပါတယ်ဟဲ့ပြီးတော့လေငါတို့ကြွေးထားတဲ့သမီးနေနင်တို့လည်းကြောင်းနေမှာကိုတိတက်လာရှိနေသေးုံမဲနော်ကြံနေမြမလေးမင်းမနာခိမဲ့ပေါင်းပြီးတော့နေငါတို့ဘာမှကျေစုကန်းနေတာလားဘာလဲငါစစ်စစ်လေးစီလို့ပြတယ်မေခေါ့ဟာဘာပြောလဲခေါ့ဟုတ်ပါဘူးဘာပြောလဲခုချင်နေနေတော့ဘာပါချင်တော့မလဲဟဲ့သွားမလားခေါ်ပါတော့နာနာနာဆန်းနေဟဲ့နာဆန်းမှန်းနေမင်းငါပြောလိုက်မင်းဒီတသက်ကျုံးမဟုတ်ခြေဥမလဲမိစီနေမင်းအတွက်အာမခံချက်မရှိဘူးမင်းခေါင်းထဲမှာမင်းမျက်မှတ်ထားတော်တရင်ပို့ရရှိတယ်ကျွန်တော်ခွင့်3ရက်လောက်လိုချင်လို့တန်သွဲနေမှာဟာမင်းကလွယ်လိုက်လားကွာဒီတင်တန်းမှာဘာအကြောင်းအကြောင်းနဲ့မှခွင့်ယူလို့မရဘူးဆိုတော့မင်းတို့အသိပေးထားပြီးသားလေမင်းရဲ့တင်ငဲသားပြက်ကွက်မှုတွေအတွက်ချိန်ပိုစာချက်ပေးလို့မရဘူးဆိုတော့မသိလားကျွန်တော်တကယ်လိုအပ်လို့ပါဆရာကြီးတင်းနဲ့ကမင်းဘွားအတွက်ပို့ပြီးလိုအပ်တယ်မင်းပြက်ကွက်သွားတဲ့၃ရက်စာလက်ချင်ငန်းတွေတော့မင်းဘာနဲ့ပြန်အစားထိုးမလဲဟင်ကျွန်တော်ဘွားအတွက်အရန်ရေးကြည့်လို့ပါဆရာကြီးခက်တော့လားဘာမောရမေးမိလောင်မင်းအဖေဆုံးသွားလားမင်းအမေရောမာကြီးဖြစ်နေမဖြစ်ပါဘူးအဘယ်အိုက်တဲ့ပို့ပြီးတော့အရေးပေါ်ကိစ္စမရှိဘူးဆိုငါဘာမှလာမပြောကြာကျွန်တော်သမီးလေးဆေးရုံတင်ထားလို့ပါဆရာကြီဖုန်းခဏလောက်ပဲပြောပါလား။ဟာ?ငါဘာလို့သူနဲ့ပြောမှလဲ။ကိုကလည်း
မမလေးပြောစရာရှိလို့ပေါ့အနေဘာပြောချင်တာလဲငါပြောပေးမယ်မဖြစ်ပါဘူးကိုကိုရဲ့သူ့ဘဝအတွက်တကယ်အရေးကြီးတဲ့ကိစ္စမလို့မမလေးကိုယ်တိုင်ပြောပြမှာဖြစ်မှာမလို့ကိုကိုရဲ့ကိုကျွန်းနဲ့ဖုန်းလေးခဏလောက်တော့ပေးပေးပါနော်အဲ့ဒါဆိုရင်သူ့ဖုန်းကိုဆက်လိုက်ပါလားညီမလေးမသူ့ဖုန်းမသိတာကိုကိုရဲ့ခုတော့ကိုကိုနဲ့တူတူတင်းထဲမှာရှိနေတယ်ဆိုတာမမများဆိုပြောပြလို့သိရတယ်ဟုတ်ဟုတ်ပါကိုကိုရဲ့ခဏလေးပါနော်တကယ်အရေးကြီးလို့ပါကိုကိုရဲ့နော်ပြီးရောဟာအဲ့ဆိုခဏဆောင်ရောမင်းဖုန်းမညီမတီတီကမင်းနဲ့ဖုန်းပြောချင်เนี่ยมันပြောมาพี่รู้จริงบาไปขึ้นนี่ปะสิพูดเหมือนสมสปีกเกอร์พ่นပြောอ่ะเลยนี่แหละบ่พูดจริงเหรอเนาะเมนบัวด้วยอเยจี้เลยบอกเลยเมนเดอะบอยวะဟုတ်တယ်ကိုကျော်နိုင်ကိုပြောစရာရှိလို့ဆို။ဟုတ်။ကိုစပီကာတော့ဖွင့်ထားတယ်လား။ကိုကျော်နိုင်ရဲ့အမေနဲ့ညီမလေးတီးရွာကိုလာသွားတယ်။ကိုကျော်နိုင်ကနာမည်ကိုမေးပြီးလာရှာတာတဲ့။တီးရွာနဲ့တော့တွေ့မသွားလိုက်ဘူး။ဒီရွာလူနဲ့တွေ့သွားတယ်။အမေနဲ့ညီမလာသွားတယ်ဟဲ့လား။ဟုတ်တယ်ကိုကျော်နိုင်။ဘယ်တော့လာသွားတာလဲ။ကိုကျော်နိုင်ဒီရွာထွက်သွားပြီးမကြခင်မှာပဲလာသွားတာ။ခလိစာလည်းမတိလိုက်ဘူး။ကိုကျော်နိုင်အဲ့အချိန်ညတိပြောပြခြင်းနေရ။မဲကိုကျော်နိုင်နဲ့တိရအဆက်သွယ်မမရပဲလေ။ဘူရောင်ဒီကိစ္စပြောခြင်းလို့ကိုကိုစီကိုဆက်လိုက်တာ။ချင်းရဲ့တိရစီဖုန်းလေးပါလေးစပါကိုကျော်နိုင်ပြာငါတို့တည်ထားတာမင်းမေဆုံးသွားပြီဆိုအခုညီမလေးဆိုတာရောဘယ်ဘယ်လိုပါလာလဲမင်းပြီးတော့ကွာမင်းမမင်းမသိသေးတယ်မိသားစုပြဿနာတွေရှိနေပြီထင်တယ်ทีเดินนั้นพี่เนาะมินไลท์สงสัยได้โอ้กายอ่ะเหล่ซาลงอ่ะจี้เลยกว่าใจဟုတ်ဆရာကြီးလွန်ခဲ့တဲ့9နှစ်ကကျုံးစုကိုရောက်ခဲ့တာမင်းကဘာဖြစ်လို့မေးရလဲကျုံးစုရလားဟုတ်တယ်ကျွန်တော်ကျုံးစုကဥလကျွေသားပကျေတသားမှန်သမျှကျိုးစုမျိုးရောက်ခုတဲ့ဒီကြီးဒီတနေ့အောင်မှာငါနဲ့ဆင်းတဲ့သူတယောက်ကိုတွေ့လို့မင်းလောက်ရရှိရဆင်းတယ်ကြာI
เฮ้ยทำไมด่าแล้วเฮ้ยแต่ฉันต้องเบี้ยวมาพี่ทำไมด่าแล้วลูกพี่บ้านพี่บ่าวตาเบี้ยวมาพี่ฉันต้องเบี้ยวมาพี่ด่าแล้วพี่บ้านพี่บ่าวตาพี่บ้านพี่บ่าวว่าเบี้ยวมาพี่不要把狗来，不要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 ，不พี่เอ็งไม่เปลี่ยนแต่เช้าต่อไปเลยเนาะเช้าต่อมาแล้วสุดเอ็งบอกเราพี่เนาะเขาเงี้ยเจอเรียวจีบอยู่มีบาริจวนเนี่ยต้องจ่ายเจอเรียวจีเนี่ยงั้นเล่าจะมีด้าสุริพยามีส่งดีกันยังฟินเนสที่มาสุดท้องเฮ้ยมาไอ้ลูกยองจีเนี่ยเต็มวันนี้เนี่ยใส่ถ่ายลิชิดาไปเฮ้ยมาไอ้ลูกสุดท้องพี่เลยลูกอะไรจะอุบายงั้นว่ามาง่ามีเนี่ยง่ายมากเลยเจ้าแม่ส่งชมมีอะไรกูชี้นี่ดีเลยสุดาตีเราเลยไอ้น้าตัววิไลชามันดีง่าทับพี่เราเราไม่จ้าเจนโอ้ก็อาเต็นอะไรพี่เนาะ
အဲ့လိုလည်းမဟုတ်သေးဘူးလေကွာအခုမင်းရဲ့ပုံစံကစိတ်တက်မခိုင်ပါနဲ့တရေဘောကြောင့်လည်းကောင်းတော့မှာမဖြစ်မင်းကပါငယ်ဘက်ကိုကြောက်လို့မင်းလိုမျိုးဘာမှစုပြည့်စုံနေတဲ့ကောင်ကမိခွဲဖခွဲဆိုတဲ့ခံစားချက်ဘယ်လိုကိုချင်းစားရမှာလဲရဲ့ငါတို့တင်တဲ့ငရဲဘက်ကစိုးတယ်လောကငရဲဆိုတာရှိတယ်ငါအငရဲကိုအကြောက်ဆုံးပဲရပြီးတော့ငါခံစားချက်ငါရွေးချယ်ခွင့်အနာကတ်ကွာငါကြိုက်တာရွေးချယ်ပဲအင်းကဘာလာပြောမလဲကိုရေးကိုရယ်ခံစားချက်ပြဿနာအတိတ်တွေနဲ့အမြဲတမ်းပြဿနာတက်နေတယ်မင်းငါတော်လေးသတိထားမိနေပြီကျွန်တော်ဟုတ်ငါ့ကြည့်ငါ့ပြချက်ကြည့်မင်းကဘယ်လောက်ထိသိတာမင်းသိထားတဲ့လောက်မှာရှိနေတယ်အောင်မိုးကငါပဲအဲ့တော့ငါဘာလဲဆိုတာမင်းသိသွားပြီဖြစ်တဲ့အတွက်မင်းဘာလို့တင့်လဲဆိုတာငါပြောမယ်မင်းကဒိုင်ဗာတယောက်ဖြစ်ရမယ်ပြီးတော့မင်းက Navy Seal တယောက်ဖြစ်ရအဲ့လိုဖြစ်ဖို့အတွက်အခုငရေဘက်ကိုမင်းမဖြစ်မနေကြော်ဖြတ်မှရမယ်ခင်ဗျမင်းအဲ့လိုမှမကြော်ဖြတ်နိုင်ဘူးဆိုမင်းတိတ်တွေးနေတဲ့လူတွေနဲ့ဘယ်တော့မှမစုံစည်းရဘူးလောကငရေမှာမင်းတစ်သက်လုံးနေသွားအဲ့တော့မှတောင်းသာတင်တဲ့ဒီပဲဖြစ်တယ်ရဲဘက်သင်္ကန်းသာဆိုတဲ့အတိုင်းပြင်းပြင်းထန်ထန်ခံစားလေ့ကျင့်ဆောင်ရွက်သွားမှာဖြစ်တယ်ဘူချင်းကစားပြီးနိုင်တရား30လုံးလုံးကိုအိမ်မနေလေ့ကျင့်ဆောင်ရွက်သွားမှာဖြစ်ပြီးရင်ကုန်စစ်တီတယောက်ရဲ့စိတ်ဓာတ်မှာကြောမှုနဲ့ကိုယ်ခန္ဓာကြက်ခံမှုကိုမှတ်ကြောက်တင်ခံရမှာဖြစ်တယ်စိတ်ဓာတ်ရောခန္ဓာကိုယ်ရောကြက်ခံမှုမရှိလို့အဆုံးပြေတော့မယ်ဆိုရင်မင်းတို့ရှေ့မှာရှိတဲ့ခေါင်းလုံးကိုဆွဲပြီးနှုတ်ထွက်သွားနိုင်တယ်ကျေလို့မင်းတို့ဟာမရေဘက်နိုင်တရားဆွဲကိုမဖြတ်ကျော်နိုင်တော့ဘူးအချုံးပေးလိုက်ပြီဆိုရင်ရင်ကုန်သင်္ကန်းစာနဲ့ပတ်သက်ပြီးမိကုန်ချုပ်သွားပြီလို့လဲပြောလို့တယ်မရေဘက်သင်္ကန်းစာကိုဖြတ်ကျော်မဲ့မရေသာစိတ်ဓာတ်မှာကိုရဲကိုရာကိစ္စတွေမရှိဘူးဥပေါင်းဆောင်ရွက်မှုနဲ့ညီညွတ်မှုတွေသာရှိတယ်အဲဒီစိတ်ဓာတ်တွေနဲ့မင်းတို့မရေဘက်သင်္ကန်းစာနိုင်တရားဆွဲကိုအော်မင်းနဲ့
ဖြတ်ကျော်နိုင်လိုက်မယ်လို့အာယုံကြည်ရဲ့အားလုံးရှင်းလလူလည်းကဲတာအေးလားအေးလားအေးလားလေအေးလားမင်းတို့ဘာလို့ပါဘူးအေးလေလောင်းလေဟုတ်အေးလေဦးဆိုရင်အေးလေဟုတ်လားတန်းကြည့်လားကြတာကျေးဇူးမယ်အန်တဝါသုတိသာသုမထမ်းတော့ဘာလို့ခိုးလိုက်နေလဲ။ဟဲ့။အားဒီမထမ်းတာမင်းမမြင်ဘူးလား။မငါခေါင်းကိုလည်းကြည့်လိုက်အောင်။မနီရဲနေတွေ့လား။တွေ့လား။မင်းလာရမှုတာမပြစ်နိုင်ဘူး။နေရငါပေါ်မှာပြိနေတယ်ကွာ။ဘာလို့မပြစ်နိုင်မလဲ။ဒါလေထမ်းလို့ဖြစ်တာကွာ။အပေါ်ကမင်းမထွေးလို့လည်းကြည့်လိုက်အောင်။အချိန်တရာလောက်ရှိရင်မင်းမတွေ့ဘူးလား။ဟဲ့။ဟဲ့မင်းများနေပြီနော်။ဝဒိတာတာဝဒိတန်တာမေးတိုင်းမရေပြီရောက်နေရတော့မှာအတန်လေးထွက်ပြီးရန်လေးဖြစ်နိုင်တယ်ဟုတ်လားမင်းတို့ရန်ဖြစ်နိုင်မှာပေါ့မင်းတို့လေရနေနေပေါ့ရောက်ကြเฮ้ยไอ้อ่ะเออปองนี่โจ๊ะไปอ่ะมาตัดพอพี่ได้เออต้องแล้วอย่าเลยกาดะอ่ะตื้อละเออมิมิซ่าไปกันไม่น้องขึ้นอ่ะไม่มาช่วยอ่ะปองเนี่ยแล้วปูว่ะพี่ฉิ่งเนี่ยแล้วปูซะพี่มิมิซ่าไปกันเลี้ยงเนี่ยจ้าเลี้ยงอ่ะมิงอ่ะลาสกาญาณนี่ดิเดี๋ยวจ้ะเอ๊ะเฮ้ยเฮ้ยเฮ้ยชอบเฮ้ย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 ลูกอ่ะเอ้ยกันต่อเอ้ยยาบกเอ้ยอูโก้เฮ้ยยาบกเอ้ยกระซ้อเ
လူကြီးမှာတော့မตายဘူးဒါငရဲကြီးရောက်တယ်တော်တော်ဟင်ဘူကောအာဒီတောအာဒီတာနေပြောက်ကုန်လေတောအာဒီဘူကောအာဒီဘူကောကျအာဒီတော်တာတော်တာတော်တာဘူကောအာဒီဘယ်ဘကောအာဒီမရပြမင်းတို့ကစိတ်တော့ပျော့ပြီလူကတော့မာမထင်ရမင်းအခုဖြတ်တန်းနေရရှင်းနာရွယ်ရှိသေးတယ်ဟဲ့ဒါနဲ့ပြန်မင်းကဒရမာချိုးကျင်နေတာဟမ်မခဲလိုက်တာကုန်မလားဟဲ့ရမခဲလိုက်တာကုန်မလားမာဘူကောအာဒီဘူကောဘူကောအာဒီတာလာတာလာဘူကောအာဒီဘယ်ဘကောအာဒီကစားအာဒီမြေသားစစ်ဖို့ရာရှိရေးစုခန္ဓာရည်ပူရှိမယ်တဲ့ကြည့်တယ်မဘိုးကြီးနော်လေချောက်ကောင်လေးအကောင်သေးသေးလေးတွေမနိုင်ဘူးဘိုးကြီးခဏနေတာကုန်မယ်လားကြောက်ကိုနေတော့ပြကြည့်ရအောင်ဟမ်ဘိုးကြီးတာကုန်မလားဒူကောအာဒီကစားအာဒီ I know the gone to you here八点半，小姐，到了。哎呀，没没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 干了！哦，我饶叫你不了，啊？
Kenal mah ayat itu ni, ni dah hebat. Kenal kan ada tuhan ni, nak jangan kaki ni bago. Jauh bahu masih wah, jauh sayi sayi ni bago. Tuan lu apa belakang? Tahu, weh, sayi mah aku masih. Mau ngah, lama mah terai beli masih lu, mau ngah beli saja lah. Wah puan belu, seno nak nak puas susu kau, mau berkerabu lah, ha? Kerabu baru. มากรับบุญฮะจะมากรับบุญจะมากรับบุญเอ้ยเซนรอนนานาซาเบ้เพลสซะโกมอรุโกงาลาติปัมเบ้เลฟเวโตอูโกเฮ้ยยาบะโกเฮ้ยเฮียวเฮียวยาบะโกยาบะโกเปียวเปียวเดทไทเฮ้ย ยาวเจ้าลูกทอนะซะอากงงไส้ตอกลูกทอนะซะมอเนอีตองเตนเนี่ยไม่แต่มอไม่ใช่ลีเกาหลีอ่ะอากงจะเอาใครมาเอาดีนี่ไม่อยากกู จุดท้ายนี้เอ็มไม่ได้เมื่อไหร่กูจุดนั้นก็อะไรก็ตีลบเลยมึงดิกูช่วยข้าลูกช่วยช่วยช่วยได้เลยช่วยพี่มันได้ลีบีเว้ยสายเต็มอ่ะโยนยันเลยก่อนโยนจุดนี้ยังไม่ใช่ข้าลูกก็ช่วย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 พี่ทอลีบีมาได้ลีบีคู่เล่ฟงสารวัตรบอกกับผม โอ้โหจะนอนที่ชั้นที่เลวจะพี่กูจะนอนไม่ใช่กูจะนอนเสร็จแล้ววะพวกกูจะนอนเสร็จแล้ววะพวกกูจะนอนเสร็จแล้ววะพวกกูเฮ้ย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 นี่เงยได้หรอต้องเสร็จแล้วต้องเสร็จแล้ว
မင်းနာမည်ဘယ်လိုခေါ်လဲနာမည်ကဆိုသူကနော်မိမမိသားစုဝင်ရှိလားไม่ใช่มีท้าสู้ไม่ใช่อูตะมีเลเดียวชื่อเตมีเลเดียวชื่อเนาะแต่เนี่ยหนูเดียวปะเนี่ยชื่อติโดไม่ซินซ่าเลยอ่ะนะไม่ใช่ตะมีเลเดียวไว้ชื่อครับเนาะมิ้งโกบันนำมาเปล่า10.79ฮะเซนน่ะบ่มิ้งเบ็ดดักก็เลยฮะเบ็ดดักก็เลยโอ้ยาบาซัดติก็บ่ยาบาซัดติเอ้าบาตัดเลยมิ้งตีล่ะไอ้แต่อาเช่ก็ตีล่ะไม่ตีไอ้นั่นก็ไปดูเลยมีอภินามะไปดูเลยอภินามะตีล่ะเอาดิบ่าวเอาดิงาไหนมาดูแลงาบดูแลติล่ะไปบ่อยบ่อยป่ะบ่อยแหละเสียวเสียวเฮ้ยเข้าไปซี้บ่อยเนาะตะน้องจิงาอจิงาอจิตีทาวติล่ะตีเหรอเนาะมีดีเจมาตั่วลุเหมี่ยวมีอาตีนามายามเลยกัวเออโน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 เนี่ยเนี่ยโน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 มีกานายมาซิโลจิมีบ้ามาลุเสียมลุกัวมีโรเนียสตันมีกုံเลยน้อยมีอาตีนาน้อยน้อยโนจิมึงกัวจิบลาจิเลยอาตีนทาซามากัวเนี่ยกูจ้ําบ่ได้จ้ะเนี่ยเออโนเนี่ยก็คือว่าเราก็ไม่รู้ว่าจะทํายังไงก็คือว่าเราไม่รู้ว่าจะทํายังไงไปสิ
ရဲသားရလို့မင်းတို့ခဏနားပေးမယ်ပြီးတော့ကာရာအိုကေပြိုင်ပွဲလုပ်မယ်အိတ်ငိုက်သွားလို့မရဘူးအိတ်ပျော်သွားလို့မရဘူးအိတ်ငိုက်လို့မင်းတို့ရဲ့လေထက်တွေပျောက်သွားပြီဆိုတာနဲ့မင်းတို့အပြစ်ပေးခံရမယ်ရှင်းလားရဲသားမစ္စလို့ရတယ်ငါကဘူအောင်တင်မင်းကဒါကိုမမြင်ငါသေးကိုကလုတ်တိုက်သွားတယ်မင်းကလေးရဲ့မင်းမိုက်တယ်မင်းကဘူအောင်နေမင်းကဘူအောင်နေငါကဒါကိုမမြင်ငါသေးကိုခလုတ်တိုက်သွားရဲ့မင်းကလေးရဲ့မင်းမိုက်တယ်သူလူချမ်းကြီးပေမဲ့တဲကတော့နှုပါတယ်ချစ်တတ်တဲ့မင်းကလေးရဲ့ဆွေလန်းကကြီးလွန်းနေလူချမ်းကြီးတဲကတော့ခိုင်မာတယ်ခြေပြီးခွဲခြေပြီးခွဲချိန်လောက်ဆိုတော့ဆောင်းတဲ့မြေအစမပြေရလားမသိဘူးလေခွေးရောက်ကလည်းလေးုံတက်ရတဲ့တည်နေတာအဆက်တွေလည်းမရတာကြာပြီဘူးပြီသူ့ဝင်ရှိရမဟုတ်ဘူးလားမရှိတော့ဘူးသူ့မိနေကျွန်တော်နဲ့ကွာရှင်းတာ။သမီးလေးကိုသူ့တော်နဲ့ထားခဲ့တာ။ဟာ။ကျွန်တော်သမီးလေးရလေ။အရန်ချူကြတာပေါ့ဗျာ။စီုံစီကန်းနဲ့လည်းပြတ်တယ်လို့မရှိပါဘူးဗျာ။ဒီလိုအချိန်မှာမိသားစုအကြောင်းနဲ့မတွေ့ရအကောင်းဆုံးပဲ။ဟောဝီကအရေးကြီးတဲ့အချိန်ရောက်နေပြီလေ။တင်နာပင်မနဲ့တန်တွေစိတ်ပင်မနဲ့တန်တွေကြောင့်ကျွန်တော်မခံနိုင်တော့မခံနိုင်တော့ဘူးရဲ့ This too will pass တဲ့ဒါလည်းပြီးသွားမှာပါဆိုတဲ့စကားလည်းရှိရပါတယ်မိသားစုအပူဝင်တွေနောက်ဆန်တင်ရမယ့်အခြေအနေကမရှိဘူးဆိုရင်ဘယ်တော့ကောင်းလဲမဟုတ်ဘူးချက်ဟင်ကျွန်တော်ရေးတော့ရှိအေးဒါရေတော့ချင်တော့လားဟုတ်ရေချိုတော့မလားရေငယ်တော့မလားရေငယ်တော့မယ်ဆိုရင်တော့ဟိုမှာမင်းတဝါတော့ငါ free တိုက်တယ်ဘာတော့ချင်တာလဲရေချိုဟုတ်ရေချိုဆိုရင်တော့ထုံးစံတိုင်းပဲလီဒီကုံလေး90လောက်အပ်ပေးလိုက်မယ်နော်ဟုတ်ထိုး1 2 3 4
呀叫来呀叫来把别管呀叫别人替我了呀啊啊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 啊没有拉出门，没有跟妈妈在闹，行了。刘金辉，阿姨，刘哥，阿姨，阿哥，阿姨，马路口，阿姨，刘哥，阿姨。坐那，没不弄弄的，阿泰的瓜，你把带我弄没？啊啊！俺妈的阿妹的瓜，俺妈的都妈的瓜。我你到底也不够。我的，你到底要为暴露单穿呢，是吧？那所以。那里里都比亚了，我的，哥，阿米，亚哥，阿米，大大，大大。老看那邓爱军那边皮皮，今天要笑了了，但你错了，家伙了，阿哥。奶奶的被买来家呢，邓爱军的，但我是你们西家的，好了。要叫来，阿美娘，你怎么话？给，快点干点米了，现在快点过去拿拿没？快点干了，奶奶自个米也多。却被杀了！喂，杀！喂，喂，杀！喂，杀！哎呀，你被俺们刘伯下一辈子没地了！喂，丢！杀！也没背呢，俺弟。喂，三。俺那我不都是没搞呢，弟。喂，三。啊，你那也背呢。你我大哥，啊，过来看咱这里，你乌鸦背。三。背的话，那看咱这里哪里毛哪里，我乌鸦背的，没得。喂，嘿呀。没两天表不灵，俺表我来挑，没买啥来，没买啥呢，都让爹家给我那个。弟，你也当你要个，俺妈干我是干表来的，啊？爹，你来，打他！还聊着吗？等出来，你也当你。老铁，来看俺是。滚！一、三、五、滚！三、滚！滚！三、滚！三、啊！
Ah! No!
ကြိုက်လို့လားအသားဟင်းတွေရောတိရွက်ကြော်ရောအများကြီးပါကွာမင်းလိုအဲ့ထက်ထက်လို့တော့ရတယ်အတော့ငရဲပြေမင်းတို့ကိုငတ်တော့မထားပါဘူးကွာမင်းသိလားမင်းဒီငရဲကလွတ်ပြီးဆိုတော့လောကငရဲကနေလည်းမင်းလွတ်ဘူးချိန်နေသိမကြံတော့ပါဘူးကွာမင်းခြေထောက်နာနေတယ်ဆိုတာငါသိတယ်ဒါပေမဲ့မင်းမှာခြေထောက်နှစ်ဖက်လုံးမရှိဘူးဆိုရင်တော့မင်းလက်နှစ်ဖက်နဲ့ထောက်ပြီးမဆက်သွားအောင်ပါလေငါ့ကိုရက်ဆက်တဲ့လူလို့မပြောချင်တာလားရှာပြဿနာမရှိဘူးဒီမရအောင်မင်းတို့လိုလဲကူကူနဲ့ရှုံးပေးရစိတ်မဖြစ်စေချင်တာငါစိတ်နာကွာသူတပြင်းမင်းဖေးလို့ကြည့်တော့我脱到没呀你爷爷我脱到没ကိစ္စပါတယ်။တော့ခွင့်မပြုဘူးရ။
明哥，叫你来的，我都等不下了。爷在阿龙那趟，今天爷在家来闹生气，闹生爷干屁的。明天爷闹嘛气的，毛雪莲家爷后边听见这边听呀，那买挂回去。阿龙三万别样别逼嘛，爷在家来送大家来，别来干嘛？转来新的别吧，过年快过过帮我吧。明天嘛，过看那江海木西头所以呢，谁在江海木呢？收得吧。哎，那故事老木西头所以呢，今天呢，我先散步点，先来了。Hello， no pain no gain 嘛。เงี้ยแม่ติงกันตาหน่ายบ่าวเตียะเสือโอ้เสียหมู่นี่เป็นแม่หมู่นี่เนี่ยเผ็ดตั้งแก่ไปแล้วเนาะเชิงเอาตีนายเนี่ยติงกันตาดิโอ้สับไปเลี้ยงจ้ามาเพิ่นติงกันตาดิอารมณ์อกูไอ้สาวจ้าโทรไปแล้วเปลี่ยนมั้ยชิ้นเนี่ยคุ้นหาดิโอ้ต้องจ้าไปแล้วอ้าแม่พี่เนี่ยจ้าโทรบ่าติงกันตาติ
ထက်ရရှိလို့ရဲဘော်ရဲဘက်လို့ရပ်ပြောကြီးဖေးမှပြီလို့ကျေးဇူးပါခင်ရလေငါရပါတယ်လို့မင်းပြောနေတာအမေတို့တစ်ချိန်လုံးလွမ်းနေရတာတာရင်ညီမလေးလေးကိုကိုညီမလေး没关系，大哥。我这两天都听你的，阿妹。这个大雷，你妈的，我一年别么送妈妈拉走了，我也不捏了。阿妹呢？你妈的呀？不嘛，不留地皮来拿嘞，就拿你妈去，不留地皮来拿。不勒阿母啊，我爹妈去的，所以我。你妈的肉彪了。你妈你都丢了哪个家了不会哦。好的吧。大家记得我啊我也无力人。妈妈也忙不。啥吧忙的。小小爸爸的影片拿了我妈也来要啥了。哎呀爸呀啥啥嘛路由于。妈路由。好吧哦我忙的家里这天嘛别你来的。米爸的也真难把人呢。သူမို့လို့ပင်မဆင်းရဲဘွားတွေမှာနေနေတာ။ဟာမမတို့ကလည်းဗျာ။အဲ့ဒါကြီးပြောနေလေဘာမှထူးမှာမဟုတ်ဘူး။လူဆိုတာအချိန်တန်လာရင်ကိုယ့်ရဲ့ဝါသနာကိုယ့်ရဲ့အသက်မွေးမှုကိုရည်တည်ကြရတာပဲလေ။ကျွန်တော်ကချမ်းသာတာနေနေတာမဟုတ်ဘူးဗျ။ကျွန်တော်ရဲ့ဘဝကိုစွန့်စားမှုတွေကျွန်တော်ကသက်ရှင်နေတာ။ခွင့်ရဘယ်နဲ့ရရတာလဲ။ဒီမှာပဲခွင့်ပြည့်နေမှာမလား။နေဦးမမ။သုံးရနေပြီကျွန်တော်ပြန်ပါ။ဖေတို့မေတို့မရှိတော့နောက်ပိုင်းမှာကိုယ့်ရဲ့အမတွေကိုကြောက်ချင်လို့ကျွန်တော်ပြန်လာခဲ့တာ။ဟာ?မမလည်းကဒီမှာရက်ပြီးဘာလုပ်နေလဲ။တခိုင်းလာစားလေးမမလည်းဘာလုပ်နေအောင်ဟောပြလာတခိုင်းစားလာ။အော်ကို့ဘကိုစားစမ်းမမောင်လေး။သူတို့တောင်းပြီးတော့အိမ်နောက်ဘက်မှာရှိတယ်။ဘာမှမပူဘူး။စားမောင်လေးစား။စား။စားပါ။ဒါလေးလည်းစားကြည့်ရအောင်ကောင်းတယ်။မမေအတွက်စိတ်မကောင်းမှဖြစ်နေပါနဲ့တော့တမီးလေးဒီကိစ္စတွေကအခုမှတွေ့ခဲ့တာမှမဟုတ်ပဲတမီးငယ်ငယ်လေးတွေကကြုံတွေ့ရတဲ့ကိစ္စတွေပဲဟာတခြားချင်းဆိုပြဿနာမရှိဘူးဘောမမေရဲ့အခုဟာအိမ်မလေးလေးဥအောင်မိုးကိုယ်တိုင်ရှိနေတဲ့အချိန်လေးဒါတွေဟာမမေရဲ့အပြစ်တွေလို့ပဲသတ်မှတ်လိုက်ပါတယ်တမီးရဲ့ငယ်ငယ်တော့ဟာချစ်ကိုဥစားပေးတဲ့ရလက်တီပေါ့။ဘာဆိုင်လို့လဲမမေရဲ့။မမေရလဲခုခုခုဖားလို့ရဲ့တမိအရင်မဲလေ။ဘာမဆိုညီတို့မြတို့တန်းတို့ခံစား껏ဆိုအရှိရမှာပဲ။မမေမာဒီလိုအခွင့်အရေးတွေတောင်းဆိုဖို့မရှိတော့ပါဘူးတမိလေး။အခုလိုမျိုးဆောင်ရှောက်ထားတာပဲ။ကျေးဇူးတင်ရမှာပါ။တိတ်နေစိတ်မကောင်းဖြစ်နေပါလေမမရဲ့တမီးလေးလည်းဘာမှစိတ်တက်ကြမနေနဲ့နော်လေးလေးအောင်မို့ကတမီးလေးကိုစောင့်ရှောက်ပါပါမောင်လေးကိုလေမမအကူအညီတစ်ခုလောက်တော့တောင်းချင်တယ်ကွယ်
ဘာတောင်းရင်းလဲမမလဲပြောတကယ်တော့သမီးလေးကဖတဆိုးတရားမဟုတ်တလို့မမကလည်းမုတ်ဆိုးမတရားမဟုတ်ပါဘူးခုချိန်ထိသမီးလေးရဲ့ဖဖင်းနဲ့အကူဟာကျွန်းစုမှာရှိနေကြတော့မှာမမကမိခင်နဲ့မှဆုံးသွားပြီလို့သူတို့ကသိထားကြတာလေမမတို့ဖြစ်ကလည်းဆိုးလိုက်တာဗျာကဲမမလည်းပြောကျွန်တော်မလုပ်ပေးရမလဲဗျာဟမ်အခုအချိန်မှာသဘောမတူတော့တဲ့ဖေဖေတို့မေမေတို့လည်းမရှိတော့ဘူးဆိုတော့မမတို့မိသားစုလေးပြန်ဆုံးချင်တယ်ဆင်းရဲသည်ဖြစ်စေချမ်းသာသည်ဖြစ်စေတည်တဲ့သည်အတူတူနေသွားချင်တယ်ကျုပ်ကတက်ချက်ကြီးအောင်မို့ပါခင်ဗျာကုလားကြွယ်လားဟုတ်ပါတယ်ကျုပ်နာမည်လှကြွယ်ပါအော်ထိုက်ပါထိုက်ပါခင်ဗျာဘာကိစ္စရှိလို့လဲကျုပ်ကမမရည်မောင်ရှင်ဦးလိုင်းကိစ္စပြောပါမမရရခမရကိုသိတွေ့ခြင်းနဲ့တော့ကြုတ်ကူလာရှာခိုင်းတာ။မမရငါ့ကိုတွေ့တယ်။အဒါဆိုမမရလူလောကကြီးထဲမှာရှိနေသေးတယ်ပေါ့ဟုတ်လအားကြီးမင်းကလူလောကကြီးထဲမှာရှိနေသေးတာဟုတ်ငါမတော်မင်းတေးပြီဆိုပြီငါဘဝကြီးတစ်ခုလုံးဟုတ်ဒီနေ့ဒီအချိန်ထိကြေကွဲခံစားနေခဲ့ရတာကွာငါသားလေးနဲ့ငါနဲ့နေရောက်ထဲနေခဲ့တာနေရောက်တဲ့အတူတူနေခဲ့တာနှစ်တွေတော်တော်ကြာခဲ့ပါပြီကွာဒီနေ့ဒီချိန်ထိပါအကွာသူကလည်းအဲ့လိုတော့ပဲဖြစ်ချင်ပါမယ်ဗျာအခုတော့မှမမကြီးကခမရကိုလာရှာခိုင်းတာခမရရှိပါရှိပါအောင်မလားဆိုပြီးစိတ်ထင်းနေတယ်သူ့မှာစိုးရိမ်နေတာသူ့ကိုပြောလိုက်ပါကွာငါသေးပြီလို့သူနဲ့ငါနဲ့ကနှစ်တည်းတော်တော်အကြာကြီးခွဲခွာပြီးတော့နေခဲ့ပြီပဲမလေးကျမအီးသိမကောင်ငါတခုခုဖြစ်သွားရင်ตุอติกาเนี่ยจีกวยขันษาเนี่ยเอามากว่าอกูแลหนีลาแก่ดาหนีตาจะตัวไปเว้ยกว่าบ้ามาไม่ทุรบ่าวคนละจ้ะขะเหมยไอ้สกาดิแม่ม้าหยีโอเปลี่ยนเปียวโอด้วยซ้องเพ็ดไล่ตาตีจาအဆုံးပြပြီကွာကောင်းပြီမမကြီးရတော့ခင်ဗျားကိုတိတ်တွေ့ချင်နေရှာဒါပေမဲ့ခင်ဗျားဘက်ကမှသဘောမတူဘူးဆိုတော့ခင်ဗျားခွင့်ပြုချက်မရဘူးမမကြီးကိုခင်ဗျားနဲ့မတွေ့ရဘူးလို့ကျုပ်ကပြောအောင်ကောင်းပါရဲ့ကျုပ်ခွင့်လို့ပါတခုတော့ရှိတယ်ဗျာကျုပ်အခုခမည်းစီကိုလာခမည်းနဲ့သူနဲ့ပြန်ပေါင်းဖို့အတွက်တည်းမဟုတ်ဘူးခမည်းဘွားမှာတခါမှမမြင်ဘူးသေးတယ်ခမည်းရဲ့သမီးလေးခမည်းရဲ့သားလေးသူတို့မောင်မောင်နဲ့တသက်လုံးကွဲနေရမယ့်အဖြစ်ကိုမလိုလားလို့ကျုပ်ကလာပြီးတော့ခမည်းစီလာတွေ့တာခမည်းနားလေလား
မင်းငါစီကိုရောက်မလာဘူးလို့တွေးလိုက်ရင်အရင်လိုပဲပြန်ပြီးနေသားကြသွားမှာပါမင်းပြန်လိုက်တော့ချင်းနေအားလုံးမင်းနားလေသဘောပေါက်တယ်ဆိုရအောင်ကျွန်တော်ရဲ့ခန္ဓာကိုယ်နှလုံးသားပါအရာရာခံနေရှိနေဆလမ်ပြီးပြီအခုမှစမလို့ရှိတယ်Oh,